ဒီနေ့ကျွန်တော်တို့တက်ဆက်ပေးမယ့်အကြောင်းလေးကတော့သူတစ်ပါးကိုလက်လူရှူခြင်းရဲ့ဆွမ်းအားအသေးပဲမရှိတဲ့အရာတွေပေါ်မှာသင်ရဲ့ဆွဲနေဘယ်တော့မှဖြုံးတီးပြီးပဲလေသင်ကိုခွန်အားဆိုးရုပ်စီပြီးတော့မှသင်မန်းမွန်းချက်စီရဲ့ခရကစားတွေကြားထဲမှာညှက်နေတာကိုသင်ဘယ်နှခါကြုံခဲ့ပြီလဲလောကကြီးမှာလူနည်းစုသာအမှန်တကယ်ကျွမ်းကျင်စွာနဲ့ကျင့်ကြံနိုင်တဲ့လျှို့ဝှက်ဆွမ်းအားတစ်ခုရှိပါတယ်ဒီဆွမ်းအားကသင်ရဲ့ဘဝတစ်ခုလုံးကိုလုံးဝပြောင်းလဲသွားစေနိုင်ပါတယ်ဒါကို the power of ignoring ဥပက္ခပြုခြင်းဆွမ်းလို့ခေါ်ပါတယ်ဒါကဂရုမစိုက်ခြင်းမဟုတ်ပါဘူးဒါကဉာဏ်ပညာရှိခြင်းရဲ့အကြောင်းပါဘာကြောင့်လဲဆိုတော့တစ်ခါတလေမှာဉာဏ်အရှိဆုံးလုပ်ရကသင်ကိုယ်သင်မှန်ကန်တယ်လို့ဖော်ပြနေတာမျိုးမဟုတ်ဘဲနဲ့လုံးဝတုံ့ပြန်မှုမပေးတာပဲဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုထဲမှာကဥပက္ခပြုခြင်းရဲ့ဆွမ်းအားကိုရှင်းပြပေးတော့မှာဖြစ်ပါတယ်တုံ့ပြန်ခြင်းရဲ့ထောင်ချောက်ကျွန်တော်တို့ကငယ်စဉ်ကတည်းကတယောက်ကအန်ရပြီးလာခဲ့ကိုကာကွယ်ရမယ်တယောက်ကစိန်ခေါ်လာခဲ့ကျွန်တော်တို့ကမှန်တယ်ဆိုတာကိုသက်သေပြနိုင်ရမယ်လို့သင်ကြားခံခဲ့ရပါတယ်ဒါပေမဲ့တကယ်လို့များတစ်ဖက်လူကကျွန်တော်တို့ကိုဒီလိုမျိုးအတိအကျတွေးစီခြင်းနေရဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကသင်ကိုလာပြီးတော့မှဆဲဆူလိုက်ခြင်းသင်ရဲ့လုပ်ပုံကိုင်မှုတွေကိုမကောင်းတဲ့မှတ်ချက်တွေပြီးသွားတဲ့အချိန်မှာအချိန်ခဏလောက်ပဲဖြစ်ဖြစ်သူတို့ကသင်ကိုကိုချင်းစာပြီးမယ်လို့ထင်ပါသလားမဖြစ်နိုင်ပါဘူးသူတို့လိုချင်တာကသင်ရဲ့တုံ့ပြန်မှုပါသူတို့ကသင်ကိုစိတ်နှောက်ယှက်ပေးနေသလားဆိုတာကိုသိချင်ကြတာပါဘာကြောင့်လဲဆိုတော့ဒါကသူတို့ကိုစိတ်ချမှုပြီးနေတာကြောင့်ပါပြီးတော့သူတို့ရဲ့ထောင်ချောက်တွေကိုကျွန်တော်တို့ကရောက်သွားတိုင်းမှာကျွန်တော်တို့ရဲ့ဆွမ်းအားတွေကိုမထိုက်တန်တဲ့တခြားတယောက်စီကိုလွှဲပြောင်းပေးလိုက်တယ်ဒါကဘာနဲ့တူနေတယ်လဲဆိုလို့ရှိရင်ကိုလီကိုဘာသာဆက်မလို့ပဲနဲ့လူတယောက်ကခဲနဲ့ပေါက်တိုင်းလှီကိုရက်ခဲကိုကောက်ပြီးပြန်ပေါက်နေတယ်လို့ပါလေဒီလိုလုပ်နေခြင်းကအချိန်လဲကုန်မူလလမ်းကြောင်းကနေအတိပ္ပယ်မရှိတဲ့အရာတစ်ခုအတွက်နဲ့လူလဲပြန်မှန်းနေတာကိုဘာသာတော်မှသတိမထားမိကြပါအဆိုးဆုံးကတော့ကျွန်တော်တို့ရဲ့စိတ်ထဲမှာစိတ်ခေါ်ခံရတယ်လို့ခံစားမိလိုက်တာလေဒီလိုတုံ့ပြန်မှုမျိုးကအလိုလျောက်ထွက်ပေါ်လာတာပဲဖြစ်ပါတယ်ကျွန်တော်တို့ကမတွေးမတော့ပဲနဲ့ဘုံတိုင်းကျေးပြပါတယ်ညံသွားလို့ယုတ်ကြည်မထင်ကြုံနိုင်ဘူးပါတယောက်ကများခံရခက်စေတဲ့စကားတစ်ခုခုကိုပြောလိုက်ပြီဆိုရင်ကျွန်တော်တို့မသိလိုက်ခင်ပါပဲအတန်တွေကိုမြင့်ကိုသေးတန်ကာကွယ်ရင်းနဲ့ကိုမှန်ကြောင်အကျိတ်နဲ့ညင်းခုန်နေကြပါပြီဒါပေမဲ့ဒီလောက်ကြီးအားစိုက်ထုတ်လို့ကိုကျွန်တော်တို့ဗာပြန်ရပါမယ်ညင်းခုန်မှုတွေဘယ်နှခုကအောင်တစ်ဖက်လုံးကလက်ဆွဲနှုတ်ဆက်ပြီးတော့ကောင်းလိုက်တာငါတို့ကတယောက်နဲ့တယောက်နားလေကြတာပဲလို့အဆုံးသတ်မှုဘယ်တော့မှပြစ်လာမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ခရောက်ကစားအများစုကနားလေမှုတော့မဟုတ်ပါဘူး။သူတို့ကအတ္တအတွက်ပါ။အတ္တကသူ့ကိုယ်သူကာကွယ်လို့ပါ။အတ္တကအနိုင်ယူလို့ပါတယ်။အတ္တကငါသားချောင်းပြတယ်ပါတယ်။ဒါပေမဲ့ခွန်အားအစစ်မှန်ဆိုတာကငါမှန်တယ်ဆိုတာတခုတည်းနဲ့မပြီးပါဘူး။ခွန်အားဆိုတာကဘလို့အပူမယူဘူးဆိုတာကနေဖြစ်လာပါတယ်။မြတ်စွာဘုရားလက်ထက်ကဘုံသားတယောက်ကနေ့စဉ်မြတ်စွာဘုရားရှိရာကျောင်းတော်ကိုလာရောက်ဆေးရည်တိုင်းထွာလေးရှိပါတယ်။ဒါပေမဲ့မြတ်ဗုဒ္ဓကတုံ့ပြန်ခြင်းမရှိဘဲနဲ့ဆေးစိတ်နေခဲ့တာကြောင့်အဘဲကြောင့်သူ့ကိုမတုံ့ပြန်ရလေလို့မီးမြန်းခဲ့။ဒီကမြတ်စွာဘုရားကအသင်ဘုံနာသင်ပေးတဲ့လက်ဆောင်ကိုသူများကလက်မခံရင်ဒီလက်ဆောင်ဘယ်သူစီကိုရောက်ကြလဲလို့ပြန်မီးခဲ့ပါတယ်။ဒီကဘုံနာကြီးကသူ့စီပဲပြန်ရောက်ပါလေလို့ဖြေချင်မှာတော့မြတ်စွာဘုရားကသင်ဆဲတာကိုကိုလိုမယူဘူးလို့ပြန်မိတ်နေ။ဒီလက်ဆောင်ဆိုတာကတခြားလူတွေရဲ့ကျွန်တော်တို့အပေါ်လွှမ်းမိုးနိုင်မှုအစိတ်တွေဝေဖန်ကြည့်ရမှုတွေတက်ခတ်မှုတွေသူတို့ရဲ့လိုအပ်ချက်တွေနဲ့ဖြစ်ပြီးတော့ဒါတွေကိုကျွန်တော်တို့အများစုကသတိတော်မထားမိပဲနဲ့လက်ခံပြီးတတ်ကြပါတယ်။သူတို့စမ်းမှုတစ်ခုကိုကျွန်တော်တို့ကမစင်စားပဲတုံ့ပြန်မိတိုင်းမှာတခြားတစ်ယောက်ကိုကျွန်တော်တို့ရဲ့ခံစားချက်တွေကိုလွှမ်းမိုးစေဖို့ခွင့်ပြုပေးလိုက်တာပဲဖြစ်ပါတယ်။ဒါပေမဲ့ဒီလိုမျိုးဖြစ်စီရမလိုပါဘူး။သင်ရဲ့ဘောရောက်လာသမျှအကြောင်းအရာတွေအားလုံးကိုတုံ့ပြန်နေစီရမလိုပါဘူး။တိုက်ပွဲတိုင်းမှာလိုက်ပြီးတော့မှတိုက်ခိုက်နေစီရမလိုပါဘူး။ဥပက္ခပြုခြင်းတရားမှာအံ့ဩဖို့ကောင်းတဲ့စွမ်းအားကိုရှိပါတယ်။ဥပက္ခပြုခြင်းဆိုတာကဂရုမစိုက်ခြင်းမဟုတ်ဘဲနဲ့ဉာဏ်ပညာနဲ့တင်းရှောင်ခြင်းသင်ရဲ့စွမ်းရည်နဲ့အရာအားလုံးကမထိုက်တန်ဘူးဆိုတာကိုဒီကြစွာနားလည်ခြင်းကိုပြောတာပါ။တခါတလေမှာသင်လုံနိုင်တဲ့ဉာဏ်အကောင်းဆုံးအရာကဘာမှမလုပ်တာပဲဖြစ်ပါတယ်။တစုံတစ်ယောက်ကသင်ကိုဘယ်လိုမျိုးသွေးထိုးဆန်းမလဲဆိုတာကိုဒီတိုင်းကြည့်နေလိုက်အောင်ပဲဖြစ်ပြီးတော့သူတို့လိုချင်တာကိုမပေးလိုက်မိပါစေနဲ့။ဒါကိုသူတို့ဘက်ကဘယ်လိုမျိုးပြန်ပြီးတော့မှတုံ့ပြန်မလဲဆိုတာကိုသတိထားကြည့်လိုက်ပါ။ဒီလိုအချိန်ကျရင်တရိုးကိုကင်ထားတဲ့လူပြောင်းသွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ဂျူးဆွဲရအတိုင်းလိုက်ပါမသွားတဲ့လူဘယ်လိုအပ်တဲ့ကိစ္စတွေမှာအားရင်ဒီအကုန်မခံတဲ့လူကအခြေအနေတစ်ခုလုံးကိုထိန်းချုပ်ထားနိုင်တယ်ဖြစ်ပါတယ်။ဘာကြောင့်မို့လို့ကျွန်တော်တို့ကဒီလောက်အထိညှင်းခုန်နေရလဲ။သင်ကရေကန်ထဲကိုကြောက်ခဲတုံးပြေးချလိုက်မယ်ဆိုရင်ရေမင်းတဲ့ပြင်ကခဏလောက်တော့ရေလိုင်းထားတော့မှဖြစ်ပြီးရင်တော့ပြန်ငြိမ်သွားပါလိမ့်မယ်။အမြဲတမ်းလည်းလောက်ခမနေသလိုမလုံအောင်လည်းတောင်းခံမနေပါဘူး။သူကဒီတိုင်းရိုးရိုးလေးစီစဉ်သွားတာပါပဲ။ဒါပေမဲ့ကျွန်တော်တို့လူသားတွေကကြတော့မတူပါဘူး။ကျွန်တော်တို့ကဒီလိုအစမ်းခံရပြီဆိုရင်ဒီတိုင်းတုံးပြန်လိုက်တာမျိုးမဟုတ်ဘူး။ကျွန်တော်တို့ကိုယ်တိုင်သတိမထားလိုက်မိရင်ပြဿနာကိုရှာတတ်ကြပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုဒီလိုညှင်းခုန်မှုအတွက်လိုအပ်နေတယ်လို့
ငယ်စဉ်ကလေးကပုံစံသွင်းပေးထားကြတာဖြစ်ပြီးတော့မှတကယ်လို့များမှန်ကန်နေပြီဆိုရင်ကျွန်တော်တို့ကပို့ပြီးတော့တာမာတို့ခံစားမိစေတာကြောင့်ပါဒါပေမဲ့တကယ်တမ်းကငင်းခုန်မှုတွေအများစုမှာအမှန်တရားကိုဦးတည်ပြီးတော့ပြောဆိုနေကြတာမဟုတ်ပါဘူးငင်းခုန်မှုအများစုကငါပြောတာအမှန်ဆိုတဲ့အတည်ပြုချက်ကိုရယူလိုကြတာကြောင့်ပဲဖြစ်ပါတယ်တစုံတစ်ယောက်ကကျွန်တော်တို့နဲ့ဆန့်ကျင်ပြီးတော့ပြောဆိုတဲ့အခါမှာကျွန်တော်တို့ကကိုယ်နဲ့မတူညီတဲ့အမြင်တစ်ခုကိုချားလိုက်ရရုံနဲ့မကဘဲနဲ့ကျွန်တော်တို့ရဲ့ဖြစ်တည်မှုကိုပါမေးခွန်းထုတ်လိုက်တယ်လို့ခံစားလိုက်ရပါတယ်ဒီခံစားချက်ကအတော်လေးကိုမတတ်မတာဖြစ်စီပါတယ်ဒါကြောင့်လည်းကျွန်တော်တို့ကပြန်ပြီးတော့မှတိုက်ခိုက်ပါတယ်ကျွန်တော်တို့ရဲ့ယုံကြည်မှုကိုကာကွယ်ဖို့အတွက်ပြန်ပြီးတော့ညှင်းခုန်ကြတဲ့အခါမှာဒါကိုရှုံးသွားခဲ့ရင်ကျွန်တော်တို့ရဲ့ဒီစိတ်တွေပိုင်းပျောက်ဆုံးသွားတော့မလို့ဘူးပြန်ညင်းကြတာပါဒါပေမဲ့သင်သေချာကြည့်မယ်ဆိုရင်တော့စိတ်ဝင်စားစရာတစ်ခုကိုတွေ့ရပါလိမ့်မယ်အငင်းပွားမှုအများစုကနားလည်ဖို့အတွက်ကြိုးစားကြရင်ကနေဖြစ်ပေါ်လာတာမဟုတ်ပါဘူးသူတို့ကမပြေရှင်းရသေးတဲ့စိတ်ခံစားချက်တွေကနေဖြစ်ပေါ်လာတာအလုပ်ပင်မနဲ့နေ့တစ်နေ့နဲ့ကြုံတွေ့လာခဲ့ရတဲ့လူတစ်ယောက်ကမမဲမြင်သမျှအကုန်ပတ်ရမ်းတတ်ပါတယ်စိတ်မလုံးမကြုံဖြစ်နေတဲ့လူတစ်ယောက်ကသူနဲ့အတူတခြားလူတွေကိုပါဆွဲချဖို့ကြိုးစားတတ်ပါတယ်ဒီပြင်ကမှအငင်းပွားမှုတွေကတကယ်အကြောင်းအရာတွေမဟုတ်ဘဲနဲ့လူတွေရဲ့စိတ်ထဲကဝန်တော့ဝန်ပိုးတွေလည်းဖြစ်နေနိုင်ပါတယ်ဒီကနေစပြီးတော့ပို့ပြီးစိတ်ဝင်စားဖို့ကောင်းလာတာပါတကယ်လို့ဒီဝန်တော့ဝန်ပိုးတွေထဲမှာဒေါသစိတ်မွန်းချက်မှုသို့မဟုတ်အကြောက်တရားစတာတွေနဲ့ပြည့်နေမယ်ဆိုရင်ပြီးတော့သင်ကတို့ရဲ့ဂိမ်းပွဲကြီးကိုဝင်သွားမယ်ဆိုရင်တို့ရဲ့စွမ်းရည်တွေကသင်စီကိုအလိုလိုရောက်လာပါလိမ့်မယ်ဒီကတာမန်သဘောမတူညီမှုလေးတစ်ခုကနေစိတ်ကစားမှုတိုက်ပွဲကြီးတစ်ခုအနေနဲ့ပြောင်းလဲသွားပါလိမ့်မယ်တချိန်ချိန်မှာမူလဆွေးနွေးပွဲလေးအသေးပဲဖြစ်တဲ့ဘသူကအမှန်လဲဆိုတာကနေဘသူကနိုင်လဲဆိုတာကိုသာဦးတည်သွားပါလိမ့်မယ်ဒါပေမဲ့သင်နိုင်သွားတယ်ပဲထားပါတော့ဒီကနေသင်ဘာပြန်ရပါသလဲရင်းကုန်မှုကိုအစောကြီးကလေးကတစ်ဖက်လူကသာနားထောင်မနေဘူးဆိုရင်လေကုန်လူပင်မန်းတာပဲအဖက်တင်ပါလိမ့်မယ်ပိုဆိုးရကတစ်ဖက်လူနဲ့ပိုတင်းမာမှုပိုဝေးကွာမှုတွေတောင်မှဖြစ်သွားနိုင်ပါတယ်ကျွန်တော်တို့ရဲ့လက်တွဲဘော်တွေမိတ်ဆွေတွေအင်တာနက်ပေါ်ကသစိမ်းတွေနဲ့ကျွန်တော်တို့ကမမောနိုင်မပန်းနိုင်ငင်းခုန်နေရှိကြပါတယ်ပြီးတော့နေ့ရက်တည်းကုန်သွားရင်ကျွန်တော်တို့ပဲဘာမဟုတ်တာအတွက်နဲ့အာရင်နေကုန်ခံပြီးတန်တီခဲ့တတ်ပါတယ်ဗုဒ္ဓဘာသာမှာတွေ့တာမှုကနေဆင်းရဲဒုက္ခဆိုတာဖြစ်လာပါတယ်ပြီးတော့မကြာခဏဆိုသလိုကျွန်တော်တို့ရဲ့အတွေးအမြင်တွေကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုနားလည်ပြီးနိုင်မှုအတွက်အရန်ဖတ်တွေ့ထားလို့ရှိပါတယ်တကယ်လို့များတစုံတစ်ယောက်ကကျွန်တော်တို့နဲ့သဘောမတူခဲ့ဘူးဆိုရင်ကျွန်တော်တို့ကပဲကြာရှုံးသွားတယ်လို့ခံစားတတ်ကြပါတယ်ဒါပေမဲ့ဒီတွေ့တာမှုခံစားချက်တွေကိုလက်လွတ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့သဘောထားခွဲလဲမှုမှန်သမျှကိုကျွန်တော်တို့ကိုတိုက်ခိုက်နေရလို့မမြင်မဲနဲ့နေလိုက်မယ်ဆိုလို့ရှိရင်ဘာတွေပြောင်းလဲသွားမယ်ထင်ပါတယ်တကယ်တမ်းမှာလူတိုင်းရဲ့အမြင်ကသင်ရဲ့သဘောနဲ့တူညီနေစရာမလိုပါဘူးသင်ရဲ့ယုံကြည်ချက်ကိုမှန်ကန်နေစေဖို့ဆိုပြီးတော့လူတိုင်းကိုလိုက်ပြီးဖြောင်းပြနေစရာမလိုပါဘူးဒါကိုသိရှိနားလည်ခြင်းကအံ့ဩစရာကောင်းတဲ့လွတ်လပ်မှုတစ်ခုကိုပေးနိုင်ပါတယ်ဒီကနေစပြီးတော့တုံ့ပြန်မှုမရှိခြင်းရဲ့ဆွမ်းအားကဝင်ရောက်လာတာဖြစ်ပါတယ်ဒီလိုပြောလိုက်လို့လည်းအသင်ကိုတိတ်တိတ်နေရမယ်သို့မဟုတ်အတိတ်ပဲရှိတဲ့စကားဝိုင်းတွေမှာဝင်မပြောနေလို့ထားမြိုက်တာမဟုတ်ပါဘူးသင်ကိုတိုးတက်မှုကိုပြည့်စုံတဲ့ဆွေးနွေးမှုနဲ့သင်ရဲ့ဆွဲတွေကိုပြုံးတိပြမဲ့ဆွေးနွေးမှုတွေအကြားတွေကခွာခြားချက်ကိုကွဲပြားအောင်သိမြင်နိုင်မှုပဲဖြစ်ပါတယ်ဘယ်အချိန်မှစကားပြောရမလဲဘယ်အချိန်မှထွက်သွားရမလဲဆိုတာကိုသင်ကနားလည်ထားဖို့ပါဘာကြောင့်လဲဆိုတော့တစ်ခုလစ်လျူရှုထားတယ်ဆိုတာကအမြဲတမ်းဂရုမစိုက်ဘူးဆိုတဲ့သဘောတရားမဟုတ်ပါဘူးတခါတလေမှဒါကဉာဏ်အမျှော်မြင်ရှိခြင်းပဲဖြစ်ပါတယ်ပြီးတော့သင်ကသင်ရဲ့အာရုံစူးစမ်းမှုနဲ့မထိုက်တဲ့အရာတွေကိုလေ့လာရှုနိုင်မှုသင်ယူတက်မြောက်သွားခြင်းပါသင်ကိုယ်တွေကပူပြီးအားကောင်းတဲ့အရာတွေကိုဖွင့်လှစ်သွားနိုင်ပါတယ်မတုံ့ပြန်ခြင်းလူပညာလူတိုင်းကကိုယ့်ကာကွယ်ဖို့တုံ့ပြန်ဖို့သူတို့ရဲ့အမြင်တွေကိုရှင်းပြဖို့လိုအပ်တယ်လို့ထင်နေတဲ့ဒီကဘာကြီးရဲ့လူအများစုနားမလည်ကြတဲ့အထက်မှာစိတ်နေခြင်းရဲ့စွမ်းအားကလည်းပါဝင်ပါတယ်ပြန်လည်တုံ့ပြန်ခြင်းကိုမလုပ်ဖို့ရွေးချယ်ခဲ့ခြင်းကကိုထိကျုံနိုင်စွမ်းမြင်မာခြင်းလက္ခဏာဖြစ်ပါတယ်လေ့လာရှုခြင်းကအရှုံးပေးရတာမဟုတ်ပါဘူးဒါကဘယ်သူမှအနိုင်မရှိတဲ့ game တစ်ခုကိုကစားဖို့ညှင်းပယ်လိုက်ခြင်းသာဖြစ်ပါတယ်။သင်ရှိမှာတစုံတစ်ယောက်ကမတ်တက်ရက်အော်ဟစ်နေပြီးတော့မှသင်ကိုလည်းသူ့ကိုပြန်အောင်ဖို့စောင့်နေတဲ့လူတစ်ယောက်ကိုတွေးကြည့်လိုက်ပါ။ဒါပေမဲ့သင်ကသူမျောလင့်ထားသလိုပြန်ပြီးတော့မှမတုံ့ပြန်ပဲငြိမ်ငြိမ်လေးရက်နေ။သင်ကတွန့်သွားတာလည်းမရှိသလိုသင်ရဲ့ညနာမူရာတွေကလည်းပြောင်းလဲသွားတာမျိုးမရှိပါဘူး။ဒါဆိုရင်ဒီလူကပို့ပြီးတော့မှဆိတ်ရှုပ်ထွေးလာမှဖြစ်ပြီးတော့သင်ရဲ့တန်ကိုမြင့်ပြီးတော့မှအော်ဟစ်လာပါလိမ့်မယ်။ဒီလိုနည်းနဲ့သင်ရဲ့တုံ့ပြန်မှုကိုသူကမျောလင့်နေပြီနဲ့သင်ဘက်ကလုံးဝကိုမှသူလိုချင်တာမပေးဘူးဆိုရင်တပီးပီးချင်းသူ့ရဲ့စွမ်းရည်တွေကကုန်ခန်းသွားပြီးတော့သူတို့ရဲ့ဒေါသတွေကလည်းဘာမှမဟုတ်တော့တယ်လို့ဖြေပြောက်သွားပါလိမ့်မယ်။ဒါဟာမတုံ့ပြန်ခြင်းအမှုပညာပဲဖြစ်ပါတယ်။အချိန်အများစုမှာလူတွေကတကယ်စကားဝိုင်းတစ်ခုဆွေးနွေးပွဲတစ်ခုကိုရှာဖွေနေကြတာမဟုတ်ပါဘူး။သူတို့ကတုံ့ပြန်မှုတစ်ခုကိုရှာဖွေနေကြတာပဲဖြစ်ပါတယ်။သူတို့ကသင်စိတ်ဆိုးဒေါသတွေထွက်အော်ဟစ်ပြောဆိုနေကြတာကိုမြင်ကျင်ကြတာပါ။ဒါကဘာနဲ့တူတယ်ဆိုရင်အများကြီးမှငစားတက်ပြီးရေထဲပစ်ချလိုက်တယ်လို့ပါပဲ။ဒါကိုအနိုင်ရဖို့အကောင်းဆုံးနည်းလမ်းကတော့ကုလိုချင်းတို့လိုက်ပါမသွားဘူး။ဒါကိုဖိနေတာသို့မဟုတ်ဂရုမစိုက်သလိုဟန်ဆောင်တာမျိုးလည်းမဟုတ်ပါဘူး။ဒါမလုပ်လိုက်ခင်အရင်ဆုံးချင်းစဉ်းစားတာပဲဖြစ်ပါတယ်။ဒါကငါရဲ့ဆွဲနေကိုအသုံးပြုရမှာတန်ရဲ့လား။ဒီဆွေးနွေးမှုကအကျိုးရှိသလား။သို့မဟုတ်ငါကိုပဲပူပြီးတော့မှပြန်မန်းစီမှာစသဖြင့်ကိုအရင်မေးမြတ်မှာ
ဘာကြောင့်လဲဆိုတော့သင်ပြန်ပြီးတော့မှတုံ့ပြန်မှုရွေးချယ်လိုက်တိုင်းမှာသင်အာယုံစူးစမ်းမှုတွေကိုယဉ်ကျေးလိုက်ရတာဖြစ်ပြီးတော့မှဒီအာယုံစူးစမ်းမှုတွေဆိုတာကသင်ရဲ့တန်ဖိုးအကြီးဆုံးအရာတွေထဲကတစ်ခုဖြစ်ပါတယ်ကျွန်တော်တို့ရဲ့အတ္တကကျွန်တော်တို့ပြန်ပြီးမတုံ့ပြန်ဘူးဆိုရင်ကျွန်တော်တို့ကိုရှုံးပြီလို့ပြောနေပါလိမ့်မယ်ဒါတကယ်လို့များတစုံတစ်ယောက်ကကျွန်တော်တို့ကိုတိုက်ခိုက်လာပြီးတော့ဒါကိုကျွန်တော်တို့ကပြန်ပြီးမကာကွယ်ဘူးဆိုရင်သူတို့နိုင်သွားတယ်လို့ပါပဲဒါပေမဲ့တကယ်အမှန်တရားကသင်ရဲ့တည်ငြိမ်မှုကိုဘယ်အရာကမှမလှုပ်ရှားသွားစေနိုင်ဘူးဆိုတာကိုပြနိုင်တာထက်ပိုပြင်းတဲ့လက်နဲ့မရှိဘူးဆိုတာပါပဲဒီလက်နဲ့ကဘယ်သူမှမဆိုလက်နဲ့ချသွားစေနိုင်ပါနဲ့ဗုဒ္ဓဘာသာမှာဆိုရိုးစကားလေးတစ်ခုရှိပါတယ်လေယာဖုံမိုးလေးကိုလင်းပါစေနိုင်ပြီမဲ့တောင်ကြီးတွေကိုတော့ပြိုလဲမသွားစေနိုင်ဘူးမတုံ့ပြန်ခြင်းအမှုပညာကိုသင်ကလေ့ကျင့်တဲ့အခါမှာသင်ကိုယ်တိုင်ကတောင်ကြီးတစ်လုံးလိုဖြစ်လာပါတယ်ဒီလိုပြောလို့သင်ကခံစားချက်တွေမရှိတော့တာသို့မဟုတ်သင်အတွက်ဘာကမှအရေးမကြီးတော့တာမဟုတ်ပါဘူးသင်အတွက်ဘယ်တိုက်ပွဲကတိုက်ခတ်ဖို့တန်တယ်လဲဘယ်တိုက်ပွဲကတော့သင်ရဲ့ငြိမ်းချမ်းမှုရဲ့တစ်စက္ကန့်လောက်တော့မှမတန်ဘူးလဲဆိုတာကိုခွဲခြားဆုံးဖြတ်သွားနိုင်တာပဲဖြစ်ပါတယ်တခါတလေမှာအကောင်းဆုံးသောတုံ့ပြန်မှုကတော့တော့မတုံ့ပြန်တာပဲဖြစ်ပါတယ်ဒါအသင်မှာပြောစရာဘာမှမရှိတာကြောင့်မဟုတ်ဘဲနဲ့သင်ရဲ့တေးစိမှုကစကလုံးလေးထပ်ပို့ပြီးတော့မှအတန်ကျေလောင်တာကြောင့်ပဲဖြစ်ပါတယ်။တစုံတစ်ယောက်ကသင်ကိုစကနာထိုးပြီးတော့မှသူတို့မျောလင့်ထားတဲ့တုံ့ပြန်ချက်မျိုးပြန်မရဘူးဆိုရင်သူတို့ကအသင်ရဲ့ပုံကိုထိန်းချုပ်နိုင်စွမ်းမရှိဘူးဆိုတာကိုနားလည်သွားကြပါတယ်။ဒီလိုအချိန်မျိုးမှာလူတွေကသင်ကိုစကလုံးတွေနဲ့လှည့်စားချဲလို့မရဘူးဆိုတာကိုမြင်သွားခဲ့သူတို့ကအဆန့်မလုပ်တော့ပါဘူး။ဒါပေမဲ့ဒီသဘောတရားမှဒီတဲ့ပုံပြီးနန်းနေတာလည်းရှိပါသေးတယ်။ဒီသဘောတရားကသင်ကိုမလိုအပ်တဲ့ဆွေးနွေးညှင်းခုန်မှုတွေကနေကာကွယ်ပေးုံသာမကသင်ရဲ့စိတ်ကိုလည်းထမ်းမှလာစေပါတယ်။သင်ကမတုံ့ပြန်ပဲစောင့်ကြည့်ဖို့ကိုလေ့ကျင့်တဲ့အခါမှာသင်ရဲ့ခံစားချက်အများစုကတို့လုံနေတဲ့သွေးကုန်းနှုံးလေးလောက်ပဲဆိုတာကိုသဘောပေါက်လာပါလိမ့်မယ်။ဒေါသမွန်ချက်မှုကိုကာကွယ်လို့စိတ်ဒါတွေအားလုံးကသင်လိုက်ပြီးတော့တုံ့ပြန်မနေပဲနဲ့ဒီတိုင်းလွတ်ပေးလိုက်မယ်ဆိုရင်ဆွဲကြံရစ်ခဲ့မယ့်အရာတွေမဟုတ်ပါဘူး။ဒါတွေအားလုံးကသူ့အလိုလိုပျောက်ကွယ်သွားမှကြီးပါ။မတုံ့ပြန်ခြင်းဆိုတာကငြင်းခုန်မှုတွေကိုရှောင်ရှားဖို့ကြီးလည်းမဟုတ်ပါဘူး။သင်ရဲ့စိတ်ထဲမှာငြင်းညမ်းမှုအတွက်ပဲဖြစ်ပါတယ်။သင်ကတခြားလူတွေရဲ့အမြင်တွေအပေါ်မှာမိခိုနေတာကိုရှက်တက်လိုက်မယ်ဆိုရင်သင်ဟာစကားဝိုင်းထဲမှာအမြဲမှန်ကန်ကြောင်းညင်းခုန်မှုမလိုအပ်တော့ဘူးဆိုလို့ရှိရင်သင်ဟာဝယ်လို့မရတဲ့အေဂျင့်မှုတစ်ခုကိုတွေ့ကြုံခံစားရပါလိမ့်မယ်။အဲဒီအေဂျင့်မှုအခြေအနေမှာပိုအားကောင်းတဲ့အရာတစ်ခုပေါ်ထွက်လာပါတယ်။အဲ့ဒါကတော့ရှင်းလင်းမှုပါပဲ။အတိတ်ပဲမရှိတဲ့အငြင်းပွားမှုတွေထဲမှာမနစ်မောတဲ့အခါသင်ဟာတကယ်ရေးကြီးတဲ့အရာပေါ်မှာတွေးခေါ်ဖို့ဖန်တီးဖို့အာရုံစိုက်ဖို့အချိန်တွေပိုရလာပါလိမ့်မယ်။အရေးကြီးဆုံးကတော့သင်ရဲ့ဘဝကိုအပြည့်အဝပြောင်းလဲစေနိုင်မယ့်အရာတစ်ခုကိုနားလည်လာပါလိမ့်မယ်။အရာရာတိုင်းကသင်ရဲ့အာရုံစိုက်မှုနဲ့မထိုက်တန်ပါဘူး။ဘာကြောင့်လဲဆိုတော့မှန်ကန်တဲ့အချိန်မှာတိတ်ဆိတ်နေတဲ့ပုံသင်ယူတဲ့အခါဘယ်အချိန်မှာပြောရမယ်ဆိုတာကိုလည်းသင်ယူရပါလိမ့်မယ်။အဲ့ဒါတကယ်ဉာဏ်ပညာရဲ့အချက်ပါပဲ။ခရီးမဆိုင်ခြင်းလို့လစ်လူရှုတယ်ဆိုတာကအထိပ္ပယ်မရှိပါဘူး။ဒါပေမဲ့ဘယ်အချိန်မှာပြောရမယ်ဘယ်အချိန်မှာတိတ်ဆိတ်နေရမယ်ဆိုတာကိုသိချင်းကမှတကယ်ဆွမ်းအားပါအရာရာတိုင်းကတုံ့ပြန်မှုတစ်ခုကိုမလိုအပ်ပါဘူးဆိုပေမဲ့အချိန်ဒီတိုင်းမှာတိတ်ဆိတ်နေဖို့တော့လည်းမလိုအပ်ပါဘူးတိတ်ဆိတ်မှုကသင်ကိုအေးချမ်းမှုပေးနိုင်တဲ့အချိန်တွေရှိတယ်လို့ပြောလိုက်တဲ့စကားတစ်ခုကအရာအလုံးကိုပြောင်းလဲစေနိုင်တဲ့အချိန်တွေလည်းရှိပါတယ်အဓိကကတော့သင်ရဲ့အတန်ကဘယ်အချိန်မှာတန်ဖိုးထည့်ပေးနိုင်လဲဘယ်အချိန်မှာသင်အတန်ကိုထိန်းသိမ်းထားရမယ်ဆိုတာကိုသိဖို့ပါလေပြဿနာကတော့ကျွန်တော်တို့ကဒီဟန်ချက်ညီမှုကိုမကြာခဏဆိုသလိုမှားယွင်းစွာလှုပ်ဆောင်ပြီးတတ်ကြတယ်ကျွန်တော်တို့ကမပြောတဲ့အချိန်မှာပြောတတ်ပြီးတော့တကယ်ပြောတဲ့အချိန်မှာတိတ်ဆိတ်နေတတ်ပါတယ်ကျွန်တော်တို့ကစိတ်ခံစားမှုတွေကိုဥဆောင်ခဲ့ပေးလိုက်ပြီးတွန်းအားပေးမှုတွေကိုမတွေးဘဲနဲ့တုံ့ပြန်တတ်ကြပါတယ်။ဒါပေမဲ့တကယ်အရေးကြီးတဲ့အရာတစ်ခုကိုဖော်ထုတ်ဖို့လိုအပ်တဲ့အခါမှာတော့တုံ့ဆိုင်းနေတတ်ပါတယ်။အဲ့ဒီဟန်ချက်မညီမှုကအတွင်မဲ့ပဋိပက္ခတွေကိုပြည့်စေပါတယ်။ဗုဒ္ဓဘာသာမှာကျွန်တော်တို့စကားမပြောခင်မှာကိုမေးသေးတဲ့မေးခွန်း၃ခုရှိတယ်လို့သင်ကြားထားပါတယ်။ If we implement the new strategy by next month, we should see a 20% increase. အဲ့ဒီမေးခွန်း၃ခုတွေကတခုခုရဲ့အပြေကမဟုတ်ဘူးဆိုလို့ရှိရင်တိတ်ဆိတ်နေခြင်းကပို့ပြီးတော့မှဉာဏ်ပညာရှိတဲ့ရွေးချယ်မှုဖြစ်နိုင်ပါတယ်။ဒါပေမဲ့သုံးခုစလုံးရဲ့ဖြေကမှန်တယ်ဆိုရင်တော့သင်ရဲ့စကားလုံးတွေကအားကောင်းတဲ့ကိရိယာတစ်ခုဖြစ်လာနိုင်ပါတယ်။တစုံတစ်ယောက်ကသင်ကိုတုံ့ပြန်မှုတစ်ခုပြည့်စုံဖို့အတွက်ပဲတိုက်ခိုက်လာလို့ရှိရင်သင်ဟာကိုယ့်ကိုယ်ကိုကာကွယ်ဖို့မလိုပါဘူး။သင်မှာစကားလုံးတွေမရှိလို့မဟုတ်ဘဲနဲ့ဒီဆွေးနွေးမှုကဘယ်နေရာမှမရောက်ဘူးဆိုတာကိုသိလို့ပါ။ဒါပေမဲ့တစုံတစ်ယောက်ကတကယ်ကိုနားလည်ဖို့ကြိုးစားနေရင်တော့တကယ်ဆွေးနွေးမှုအခွင့်အလမ်းရှိမယ်ဆိုရင်ပြောဖို့တန်ပါတယ်။ဘာကြောင့်လဲဆိုတော့တိတ်ဆိတ်မှုကိုဉာဏ်ပညာနဲ့သုံးချတဲ့အခါဒါကဂရုမစိုက်တာမဟုတ်ဘဲနဲ့ဒီဗျူဟာတစ်ခုဖြစ်လို့ပါပဲစဉ်းစားကြည့်ပါဒီဘယ်နှကားလောက်နားမထောင်ခြင်းတဲ့တစုံတစ်ယောက်ကိုတခုခုရှင်းပြဖို့ကြိုးစားခဲ့ပြီးပြီဒီအိုင်ဒီယာတို့ဘယ်လောက်ကောင်းကောင်းဖော်ပြထားပါစေသူတို့ကသူတို့ရဲ့အမြင်ကိုမပြောင်းလဲဘူးဆုံးဖြတ်ထားပြီးသားဖြစ်နေပါပြီဒါဆိုရင်သင်ရဲ့စွမ်းရည်ကိုဘာကြောင့်ဖြုံးနေရမှာလဲသင်ကလူတိုင်းကိုအမှန်ပြပေးနေစရာမလိုပါဘူးအငင်းသွားမှုတိုင်းကိုလည်းနိုင်ဖို့မလိုပါဘူးတချို့တိုက်ပွဲတွေကအနိုင်ရဖို့တော့မှမထိုက်တန်ပါဘူးဒါပေမဲ့တစုံတစ်ယောက်ကစီးကြော်လာတဲ့အခါမျိုးတချို့ပြောတဲ့အခြေအနေတွေရှိပါတယ်သင်ရဲ့စကားတွေကအန်ဒီရတစ်ခုကိုကာကွယ်နိုင်တဲ့အခါပြောဆိုခြင်းကအခြားသူတစ်ယောက်ကိုကူညီနိုင်တဲ့အခါအဲ့ဒီအချိန်မှာတော့တိတ်ဆိတ်နေခြင်းကရွေးချယ်စရာမဟုတ်တော့ပါဘူး
ပြဿနာကတော့ကျွန်တော်တို့ကအတ္တနဲ့အမှန်တရားကိုမကြာခဏရောထွေးနေတတ်ပါတယ် We should see a ကျွန်တော်တို့ကပြောဖို့လိုအပ်တယ်လို့ထင်တာကကျွန်တော်တို့ရဲ့ဂုဏ်သိက္ခာကြောင့်ပါ ဒါပေမဲ့အတ္တကအမှန်တရားကိုမရှာဘဲနဲ့လွှမ်းမိုးချင်တာပါအဲ့ဒါကိုသိလိုက်တဲ့အခါသင်ဟာအရာရာတိုင်းကိုတုံ့ပြန်မှုလိုအပ်တယ်ဆိုတဲ့အတွေ့ကိုစပြီးတော့ရှော့ချလာပါလိမ့်မယ်အရာရာတိုင်းအသိရဲ့အတန်နဲ့မထိုက်တန်ပါဘူးဒါပေမဲ့အချို့အရာတွေကတော့ပြောဖို့လိုအပ်ပါတယ်အဲ့ဒီခြားနားချက်ကိုသိခြင်းကလုံဆောင်မှုတစ်ခုတည်းနဲ့တုံ့ပြန်ခြင်းနဲ့ဉာဏ်ပညာရှိတဲ့တုံ့ပြန်မှုကိုခွဲခြားပေးပါတယ်အဲ့ဒီအကြံဉာဏ်မှုကိုကျွမ်းကျင်သွားတဲ့အခါသင်ရဲ့ဘဝကပြောင်းလဲသွားပါလိမ့်မယ်သင်ဟာအကျိုးမရှိတဲ့အငြင်းပွားမှုတွေမှာစွန့်ရည်နေပြုံးတိတာကိုရက်ပြီးတော့သင်ရဲ့စကားလုံးတွေကိုတကယ်အရေးကြီးတဲ့နေရာတွေမှာအသုံးပြုဖို့စတင်လာပါလိမ့်မယ်ဒီကနေစအရာအလုံးကအထိပ္ပယ်ရှိလာတာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မပြောသင့်တဲ့အချိန်မှာတိတ်ဆိတ်နေတဲ့သွားတာနဲ့ကြနဲ့ပြီးတော့တကယ်အရေးကြီးတဲ့အချိန်မှာပြောတတ်သွားတာနဲ့ဘုံမအားကောင်းတဲ့အရာတစ်ခုကိုဖွင့်လှစ်သွားနိုင်တာပဲဖြစ်ပါတယ်။အငြင်းပွားမှုတစ်ခုကိုမပြည့်ခင်ကတည်းကဘယ်လိုဖြေရှင်းရမလဲ။ဒါအသင်းအတွက်တန်ဖိုးအရှိဆုံးသောကျွမ်းကျင်မှုတစ်ခုဖြစ်လာနိုင်ပါတယ်။ပြိပကကိုရှောင်ရှားဖို့နီးပြပါများ။လူအများစုကတော့ငြင်းပွားမှုကိုရှောင်ရှားတာကအရှုံးပေးတာတိတ်ဆိတ်နေတာထွက်သွားတာလို့ထင်ကြပါတယ်။ဒါပေမဲ့ဒါကိုလှုပ်ဆောင်မှုပုံဉဏ်ကောင်းတဲ့နည်းလမ်းတစ်ခုရှိပါတယ်။ရှောင်ရှားခြင်းမဟုတ်ဘဲနဲ့နီးပြသုံးတာပါ။အမှန်ကအငြင်းပွားမှုများစုကယုတ်တိတန်ခြင်းဖြစ်တဲ့မဖြစ်တဲ့နဲ့မစတင်မင်းနဲ့စိတ်ခံစားမှုနဲ့စတင်ပါတယ်။တစ်စုံတစ်ယောက်ကတင့်ကိုတိုက်ခိုက်လာတဲ့အခါသူတို့ကအကြောင်းပြချက်နဲ့ပြောနေတာမဟုတ်ပါဘူး။စိတ်ပြတ်မှုဒေါသဘယ်လိုကြုံမှုတွေကနေပြောနေတာဖြစ်ပါတယ်။ We should see a 20% increase. သင်ကတူညီတဲ့စွမ်းရည်နဲ့တုံ့ပြန်ခဲ့ရင်တိုက်ပွဲကပြည့်ဖို့မလွယ်အေးကမှာပဲ။ဒါပေမဲ့အဲ့ဒီတန်တရားကိုသင်ကမမြင်တက်ခင်ဖျက်တောက်လိုက်နိုင်ရင်အငြင်းပွားမှုကအားပြတ်သွားပါလိမ့်မယ်။ဒီလိုလုပ်ဖို့နီလန်အမျိုးမျိုးရှိပါတယ်။အထူးအောင်ဆုံးနီလန်တစ်ခုကတော့ရန်စားမဖြစ်စေတဲ့စကားလုံးတွေကိုသုံးတာပါပဲ။သင်ကခံပြောတာမျိုးမလုပ်ဘဲနဲ့သင်ရဲ့အမြင်ကိုနားလည်ပါတယ်။ဒါမှမဟုတ်နေရာလုံးစိတ်ငြိမ်သွားတဲ့အချိန်မှဒီအကြောင်းပြောကြရအောင်လို့ပြောနိုင်ပါတယ်။ဒီလိုတုံ့ပြန်မှုတွေကသဘောတူတာမဟုတ်ပေမဲ့အခြားသူကိုဆက်တိုက်ခိုက်ဖို့လောင်စာမပေးတော့ပါဘူး။နောက်ထပ်အရေးကြီးတဲ့နည်းပြတစ်ခုကတော့အရာရာတိုင်းကငါ့ကိုပြောနေတာပဲလို့မယူဆတာပါပဲ။လူတွေကသင်နဲ့မဆိုင်တဲ့ကိစ္စတွေနဲ့မကြာခဏအငြင်းပွားတတ်ကြပါတယ်။သူတို့ကသူတို့ရဲ့စိတ်ပြတ်မှုတွေကိုပြပြဖို့နေရာရှာနေတာပါ။ဒါကိုသင်ကငြင်းကုန်မှုငြင်းပယ်ခဲ့မယ်ဆိုရင်သူတို့ကဆက်ပြီးတော့တိုက်ခိုက်နေဖို့အကြောင်းမရှိတော့ပါဘူး။ဒီအကြောင်းကိုငါကိုလိုက်ပြောနေမှာမဟုတ်ဘူးလို့ပြောတာ။ဒါမှမဟုတ်လုံးဝတိတ်ဆိတ်နေတာကသူတို့ရဲ့ငြင်းကုန်မှုကအလုံးမဖြစ်ဘူးဆိုတာကိုသူတို့သဘောပေါက်သွားစေနေပါတယ်။ဟာသညံကလည်းအားကောင်းတဲ့လက်တစ်ခုဖြစ်နိုင်ပါတယ်။တစုံတစ်ယောက်ကသင်ကိုဒေါသထွက်စေဖို့မျှော်လင့်နေပြီမဲ့သင်ကရည်စရာတုံ့ပြန်လိုက်ရင်ဒါမှမဟုတ်အေးစေးတည်ငြိမ်စွာနေလိုက်ရင်သူတို့ရဲ့ဆွမ်းအားကိုသင်ယူလိုက်တာပါပဲ။ဒါအချင်းတွေကိုပေါ့ပေါ့တန်တန်မြင်လို့မဟုတ်ပဲနဲ့သူတို့ရဲ့အပြတ်သဘောတွေကသင်ရဲ့တုံ့ပြန်မှုကိုထင်းကျုပ်ခွင့်မပေးလိုက်တာပဲဖြစ်ပါတယ်။အရေးကြီးဆုံးသတိထားမယ့်အချက်ကသင်ကိုဆွဲတဲ့ဖို့ကြိုးစားတဲ့အငြင်းပွားမှုတိုင်းမှာသင်ကပါဝင်ဖို့မလိုဘူးဆိုတာပါပဲ။ If we သ implement င်ကဘာကိုမှတသိပြဖို့မလိုပါဘူး။တစုံတစ်ယောက်ကသင်ကိုယုံကြည်လောင်လုပ်ဖို့မလိုပါဘူး။စကားလုံးတစ်လုံးမှမပြောဘဲနဲ့အငြင်းပွားမှုတစ်ခုကနေထွက်သွားနိုင်ပါတယ်။အဲ့ဒါသင်ရှုံးနေသွားတာမဟုတ်ပါဘူး။စံကျင်ဘက်အနေနဲ့သင်ကပူပြီးတန်ဖိုးရှိတဲ့အရာတစ်ခုရရှိသွားတာပါ။ဒါကသင်ရဲ့အေးချမ်းမှုပါပဲ။ဒီနည်းပြတွေကိုသင်စတင်အသုံးပြုတဲ့အခါမှာတကယ်ဆွမ်းအားကအငြင်းပွားမှုတွေကိုနိုင်ခြင်းမှမဟုတ်ဘဲနဲ့အငြင်းပွားမှုတွေကိုမလိုအပ်ခြင်းမှရှိတယ်ဆိုတာကိုသိလာတာပါ။အဲ့ဒီအဆင့်ကိုရောက်သွားတဲ့အခါသင်ဟာပို့ပြီးတော့မှဆွမ်းအားရှိတဲ့အရာတွေကိုဖွင့်လှစ်သွားနိုင်ပါလိမ့်မယ်။သင်ရဲ့ဘဝကိုအကျိုးမရှိစေတဲ့အရာတွေကနေကင်းလွတ်သွားတဲ့အချိန်မှာပဲအရာအလုံးကပြောင်းလဲသွားပါလိမ့်မယ်။ဒီအချိန်ကစပြီးတော့သင်ကငြိမ်းချမ်းမှုတွေနဲ့စပြီး If we နေ implement ထိုင် the လာ new နိုင်ပါလိမ့်မယ် strategy by next month, မလိုအပ်တဲ့အရာတွေကိုဆွဲမှတ်မှုကနေလွတ်မြောက်ခြင်းဒီနေ့မှသင်ကအိယာနိုးလာပြီးတော့ပြင်ပကဘယ်ရာကမှသင်ရဲ့အတွင်းစိတ်အေးချမ်းမှုကိုမနှောက်ယှက်နိုင်တော့တာကိုတွေးကြည့်လိုက်ပါလူတွေကဘာပြောပြောဘာအမြင်တွေပဲပြီးပြီးတစုံတစ်ယောက်ကဘယ်လောက်ပဲသင်ကိုတိုက်ခိုက်နေပါစေသင်ကိုလုံးဝမထိခိုက်နိုင်တော့တဲ့အခါဒါကိုစိတ်ကူးကြည့်လိုက်ပါဒါသင်ကအရှိတရားကိုရှောင်လွှဲနေတာမျိုးမဟုတ်ဘဲနဲ့ဒီတဲ့ပို့ပြီးအများကြီးစွမ်းအားကြီးတဲ့အရာကိုကျွမ်းကျင်တက်မြောက်သွားတာကြောင့်ပဲဖြစ်ပါတယ်တုံ့လုံးမှုမရှိတဲ့စိတ်တစ်ခုကိုရရှိသွားတာပါဒါအသင်ကဆွဲလန်းခြင်းကိုပယ်သက်နိုင်သွားတာကြောင့်ပဲဖြစ်ပါတယ်။ဒါအရာအလုံးကိုလေးလူရှုတာဒါမှမဟုတ်ဂယူးမဆိုင်ဘူးလို့ဟန်ဆောင်တာမဟုတ်ပါဘူး။ရိဘကာတွေအများစုအငင်းပေါင်းမှုအများစုစတင်တိုက်ခိုက်မှုအများစုကတကယ်တော့သင်ရဲ့ဆွဲနဲ့မထိုက်တန်မှုဆိုတာကိုလက်ရှိုင်းစွာနားလည်သွားတာပါ။အဲ့ဒီအသိမြင်ကိုသင်ရသွားတဲ့အခါမှာလူအများစုကသူတို့တည်ထားလို့တည်ထားမှမသိတဲ့ဝန်တော့ဝန်ပို့တစ်ခုကနေသင်လွတ်မြောက်သွားပါလိမ့်မယ်။အမှန်တရားကလူအများစုဟာသူတို့ပတ်ဝန်းကျင်မှာဖြစ်နေတဲ့အတိုင်းပဲနေထိုင်ကြတာပါ။တစုံတစ်ယောက်ကသူတို့ကိုစော်ကားလိုက်ရင်သူတို့ရဲ့စိတ်အခြေအနေကချက်ချင်းပြောင်းသွားပါတယ်။တစုံတစ်ယောက်ကသူတို့နဲ့သဘောမတူရင်သူတို့ကတိုက်ခိုက်ခံရတယ်လို့ခံစားရပါတယ်။တစုံတစ်ယောက်ကသူတို့ကိုဝေဖန်ရင်သူတို့ကချက်ချင်းကိုပဲတုံ့ပြန်ကြပါတယ်။တနည်းအားဖြင့်သူတို့ရဲ့အေဂျင့်မှုကအခြားသူတွေရဲ့လုပ်ရက်တွေပေါ်လုံးဝမိခိုနေပါတယ်။ဒါပေမဲ့သင်ဟာတုံ့ပြန်မှုမပြုတော့တဲ့အခါအပြင်ကအခြေအနေတွေကသင်ရဲ့အတွင်းစိတ်အခြေအနေကိုထိန်းချုပ်စေခြင်းမရှိတော့တဲ့အခါအောင်းစရာကောင်းတဲ့အရာတို့ဖြစ်ပေါ်လာပါတယ်။ we should see a သင်ရဲ့ထိန်းချုပ်မှုကိုပြန်ရလာတာပါပဲ။စဉ်းစားကြည့်လိုက်ပါ။သင်ရဲ့အဆိုးဆုံးနေ့တွေတဲကဘယ်နည်းလောက်ကတကယ်ပြည့်ပြည့်ခဲ့တဲ့အရာကြောင့်မဟုတ်ဘဲနဲ့သင်တုံ့ပြန်ပုံကြောင့်ဆိုးရွားခဲ့ရတာ။သင်လေးလူရှုနိုင်တဲ့အခြေအနေတွေမှာပါဝင်ခဲ့တာကြောင့်ဘယ်လောက်စိတ်ပိစီးမှုတွေဖြစ်ခဲ့သလဲ။အစာကလေးကမတန်ခဲ့တဲ့တိုက်ပွဲတွေမှာဘယ်လောက်ထိဆွဲရည်နေဖြုံးတိခဲ့သလဲ။အသေးပဲမရှိတဲ့အငင်းပေါင်းမှုတွေကိုလက်လွတ်တက်ဖို့သင်ယူနိုင်တဲ့အခါ
သင်ဘွားကမတူညီတဲ့အမြင်နဲ့မြင်လာပါလိမ့်မယ်သင်ကိုစိတ်ပြည့်စေတဲ့အရာတွေဟာတကယ်တော့အရေးမကြီးဘူးဆိုတာကိုသိလာပါလိမ့်မယ်ဒီချိန်ကနေစမထိုက်တဲ့အရာတွေကိုစွမ်းအားတွေမပြီးတော့ပါဘူးသင်ကအငင်းပေါင်းမှုတိုင်းမှာတတ်သိပြဖို့မလိုတော့ဘူးဆိုတာကိုသိလာပါလိမ့်မယ်သင်တော့မဟုတ်တဲ့ဝန်တော့မိုးတွေကိုလည်းမသိတော့ပါဘူးဒါစိတ်ခံစားမှုမရှိတော့တာမဟုတ်ပါဘူးဒါသင်ရဲ့စွမ်းရည်နဲ့သင်ကိုယ်နဲ့ရွေးချယ်လိုက်တာပါပဲဘာတွေကတုံ့ပြန်မှုကိုထိုက်တယ်လေဘာတွေကမထိုက်တန်ဘူးဆိုတာကိုသတိထားဆုံးဖြတ်လိုက်တာပါအများကြီးအဖြေကတော့မထိုက်တန်ဘူးဆိုတာပါပဲဗုဒ္ဓဘာသာမှာဆင်းရဲဒုက္ခကတွေ့တာမှုကနေဖြစ်တယ်လို့သင်ကြားထားပါတယ်လူတွေအကြီးမားဆုံးတွေ့တာမှုတစ်ခုကတော့သူတို့မှန်ကန်မှုလိုအပ်မှုနားလည်ခံရဖို့လိုအပ်မှုသူတို့ရဲ့အမြင်တွေကိုကာကွယ်ဖို့လိုအပ်မှုပါပဲဒါပေမဲ့အဲ့ဒီလိုအပ်မှုတွေကိုလက်လွတ်လိုက်ရတဲ့အခါအငြင်းပေါင်းမှုတစ်ခုကိုအနိုင်ရဖို့ထက်သင်ရဲ့အေဂျင့်မှုကပိုတန်ဖိုးရှိချောင်းသိလိုက်ရတဲ့အခါသင်ကအနိုင်ရတာထက်ပိုကြီးမားတဲ့အရာတစ်ခုရသွားပါလိမ့်ဒါကလွတ်လပ်မှုပါပဲဒီနေရာမှာအရာအလုံးပြောင်းလဲသွားပါလေသင်ရတုံ့ပြန်မှုတွေရဲ့ကြေးကြုံမဖြစ်တော့ပါဘူးအခြားသူတွေရဲ့စိတ်ခံစားမှုဘယုဒုက္ခတွေတဲ့ကိုဆွဲသွင်းမခံရတော့ပါဘူးသင်ကိုနားမလည်ခြင်းတဲ့သူတွေကိုသင်ကလိုက်ရှင်းပြပြီးအချိန်တွေမဖြုံးတော့ပါဘူးဘဝရဲ့အကြီးမားဆုံးအချိန်စရာမှာအရေးမကြီးတဲ့အရာတွေတက်ရောက်မှုတွေကိုမခံစားရတော့ပါဘူးဒါပေမဲ့ဒါလူတွေကိုသင်ကိုအလွယ်တကူနင်းပြတ်ခွင့်ပေးလိုက်တာမဟုတ်ပါဘူးမလေးစားမှုကိုတီးခံတာလည်းမဟုတ်ပါဘူးဒါကသင်ဘယ်လိုတုံ့ပြန်မလဲဆိုတာကိုပဲရွေးချယ်လိုက်တာသင်ရဲ့ကိုယ်ပိုင်စံနှုန်းတွေကိုတုံ့ပြန်မှုနဲ့မဟုတ်ဘဲနဲ့အေးချမ်းမှုမှာခိုင်မာစွာယက်တည်နိုင်ခြင်းနဲ့သတ်မှတ်လိုက်တာပါ။ဘာကြောင့်လဲဆိုတော့ရန်လူသူတယောက်ကိုစိတ်ရှုပ်ဆုံးဖြစ်စေတာကသူတို့ရဲ့စံချိန်မဲ့ရန်လူသူတယောက်ကပဲဖြစ်ပါတယ်။အကောင်းဆုံးပိုင်းကသင်ကဒါကိုချမ်းကျင်လာတဲ့အခါတစ်ပတ်ဝန်းကျင်ကလူတွေကသတိထားမိလာပါလိမ့်မယ်။သင်ကိုအရင်ကတိုက်ခိုက်လေးရှိတဲ့သူတွေကသူတို့ရဲ့လုပ်ရက်ကိုရက်လိုက်ပါလိမ့်မယ်။အကြောင်းကတော့သူတို့လိုချင်တဲ့တုံ့ပြန်မှုမရတော့လို့ပါ။သင်နဲ့အငင်းပွားတဲ့သူတွေကစိတ်ဝင်စားမှုနည်းပါးသွားပါလိမ့်မယ်။အကြောင်းကတော့အရင်ကလိုသင်ရဲ့စိတ်ခံစားမှုတွေကမနစ်မုန်းတော့လို့ပါ။အချိန်ကြာလာတာနဲ့အမျှသင်ရဲ့အတွင်းစိတ်အေးချမ်းမှုနဲ့ကန့်ညီတဲ့မတူညီတဲ့ဆွဲရတဲ့မျိုးကိုဆွဲဆောင်နိုင်လာပါလိမ့်မယ်။ဒါအတုမရှိတဲ့အေးချမ်းမှုပါပဲ။ဒီလိုအေးချမ်းမှုကပြင်ပကဖေးရာကမှဆွဲတို့လူယူမသွားနိုင်ဘူးဆိုတဲ့အသည့်ကနေရရှိတာပါ။ဒီအေးချမ်းမှုကအတည်ပြုချက်သဘောတူညီမှုနောက်ဆုံးစကားလုံးတွေတောင်ပြောဖို့မလိုဘဲနဲ့ရနိုင်တဲ့အေးချမ်းမှုပါပဲ။ဒီလိုအေးချမ်းမှုကိုတစ်ခါတွေ့ပြီးသင်ကဘယ်တော့မှပြန်လွတ်ပေးခြင်းမှာမဟုတ်တော့ပါဘူး။ဘာကြောင့်လဲဆိုတော့အဆုံးစွန်သောလွတ်လပ်မှုဆိုတာကသင်ဘာမှမဆိုလုပ်ခွင့်ရှိတာမဟုတ်ဘဲနဲ့အေးချမ်းမှုအတွက်ဘယ်သူစီကမှဘာမှမလိုအပ်တာ။ဘာတွေပဲဖြစ်ဖြစ်ဘယ်သူတွေပဲပြောပြောသင်မတုံလို့တော့ဘူးဆိုတာကိုသိနေတာပဲဖြစ်ပါတယ်။ဒါကြောင့်နောက်တစ်ခါတစ်စုံတစ်ယောက်ကသင်ကိုသူတို့ရဲ့မုံတိုင်းတွေကိုဆွဲသွင်းမှုကြိုးစားပြီးဆိုရင်ပြန်ပြီးရှင်ပြန်မနေပါနဲ့။ပြုံးပြီးအေးစေးတည်ငြိမ်စွာနဲ့နေပါ။သူတို့ဘာသာမောသွားပါလိမ့်မယ်။အတန်တွေကိုတစ်ပင်ဒီရှားကနေဖြတ်သွားတဲ့ဒီလူပဲဖြတ်သန်းသွားခွင့်ပေးလိုက်ပါ။ဘာကြောင့်လဲဆိုတော့မလိုအပ်တဲ့အရာတွေကိုသင်ကအာရုံစိုက်မှုမပေးတဲ့အခါပိုပြီးတန်ဖိုးရှိတဲ့အရာတစ်ခုသင်ရသွားပါတယ်။ဒါကသင်ရဲ့ကိုယ်ပိုင်အေးချမ်းမှုပါပဲ။မတော်လို့တဲ့စိတ်ကိုဘယ်လိုမွေးမြူမလဲ။မထိုက်တဲ့အရာတွေကိုလေးလူရှုခြင်းကပထမဆုံးခြေလှမ်းပါပဲ။ဒါပေမဲ့သင်ရဲ့စိတ်ကိုလေးလူရှုဖို့သတိပေးစရာတော့မလိုတော့တဲ့အဆင့်ရောက်တဲ့အခါမှာတကယ်အပြောင်းလဲဖြစ်ပါတယ်။သင်ဟာတုံ့ပြန်မှုကိုတမင်မလုပ်ဘဲနေတာမဟုတ်တော့ဘဲနဲ့တချို့စတဲ့တိုက်ခိုက်မှုတွေကိုအရေးမကြီးဘူးလို့သူ့ဘာသာမြင်လာပါတယ်။သင်ပတ်ဝန်းကျင်ကအတန်တွေကသင်ကိုယုံနေပြီးတော့မသက်ရောက်တော့တာမဟုတ်ပါဘူး။သင်ကိုယ်တိုင်ကဒီစူညံတန်တွေကိုနားထဲမထည့်တော့တာပါ။ဒါပေမဲ့ဒီအဆင့်ကိုဘယ်လိုရောက်မလဲ။ theory ကိုနားလည်ရုံနဲ့မလုံလောက်ပါဘူး။ခန္ဓာကိုယ်ကိုတန်မာဖို့ခန္ဓာရည်ရှိဖို့လေ့ကျင့်တယ်လို့ပါပဲ။သင်စိတ်ကိုနေတိုင်းလေ့ကျင့်ဖို့လိုပါတယ်။စိတ်ခံစားမှုတည်ငြိမ်မှုကတချို့လူတွေမွေးရပါရတာမဟုတ်ပါဘူး။ကျွမ်းကျင်မှုတစ်ခုပါ။သူကလည်းအခြားကျွမ်းကျင်မှုတွေလိုပဲလေ့ကျင့်မှုနဲ့အာရုံစိုက်မှုလိုအပ်ပါတယ်။ပထမဆုံးခြေလှမ်းတွေကတစ်ခုကတော့သင်စိတ်ကိုအကဲဖြတ်ခြင်းမပါဘဲနဲ့ကြည့်ရှုဖို့ပါ။အငင်းပွားဖို့ကိုရှင်းပြဖို့တုံ့ပြန်ဖို့ဆိုတာတွေကိုလှုပ်ဆောင်ဖို့ခံစားရတာရက်လိုက်ပါ။အပြင်ကအခြေအနေတွေကိုအာရုံမစိုက်ပဲနဲ့အတွင်းမှာဘာဖြစ်နေတယ်ဆိုတာကိုအာရုံစိုက်ပါဘယ်စိတ်ခံစားမှုဖြစ်နေတာလဲဒီပြန်ငင်းဖို့ဆိုတဲ့လိုအပ်ချက်ကဘယ်ကလာတာလဲအတ္တလားမလုံးကြုံမှုလားအားနဲ့လို့ထင်ရမှာကြောက်တာလားသင်ရဲ့တုံ့ပြန်မှုရဲ့အရင်းမြစ်ကိုဖော်ထုတ်ခြင်းကဘာကြောင့်ဒါကသင်ကိုတက်ရောက်စေရတာလဲဆိုတာကိုနားမလည်ပဲအတင်းလေးလူရှိဖို့လှုပ်တာထက်ပိုအကျိုးရှိပါတယ်နောက်ထပ်အားကောင်းတဲ့လေ့ကျင့်မှုတစ်ခုကတော့အနောင်ဘွဲတွေကိုဖြုတ်ချခြင်းပဲဖြစ်ပါတယ်ဗုဒ္ဓဘာသာမှာအရာရာကမမြဲဘူးလို့အမြဲတမ်းပေးပါတယ်ဝေဖန်မှုပြိပခကျွန်တော်တို့ရဲ့တည်ရှိမှုတွေတောင်မှမမြဲပါဘူးဒီနေ့တခုခုအသင်ကိုအနောက်ရှက်ပေးနိုင်ပြီပဲတလားတစ်နှစ်အကြာမှာဒါကအရေးကြီးပါအောင်မလားတခုခုအသင်ကိုစိတ်ပြည့်စေတိုင်းကိုမေးပါဒါတစ်နှစ်အကြာမှာအရေးကြီးအောင်မလားအပြေကမဟုတ်ဘူးဆိုရင်ဒီနေ့ဘာကြောင့်ဒီလောက်အလေးထားနေရမလဲတရားထိုင်ခြင်းကနောက်ထပ်အခြေခံကြတဲ့အရာတစ်ခုပါပဲတရားထိုင်နေဆိုလို့နိုင်ပေါင်းများစွာကိုတိတ်ဆိတ်စွာထိုင်နေဖို့မလိုပါဘူးသင်ရဲ့အသက်ရှူတန်းကိုအာရုံစိုက်ပြီးတော့လက်ရှိအခိုက်အတန့်ကိုပဲအာရုံစိုက်ဖို့တနေ့ကိုမိနစ်အနည်းငယ်လောက်ပဲလိုပါတယ်ဒါကအတော်လေးကိုကြီးမားတဲ့ကွာခြားမှုဖြစ်စေတယ်သင်ရဲ့အတွင်းတိုင်းကိုမတုံ့ပြန်မှုသင်ရဲ့စိတ်ကိုလေ့ကျင့်တာကအပြင်ကအနောက်ရှက်တိုင်းကိုမတုံ့ပြန်မှုလေ့ကျင့်တာနဲ့တူပါတယ်သင်ရဲ့စိတ်အတွင်းမှာမုန်တိုင်းငြိမ်းသွားရင်အပြင်ကမုန်တိုင်းတွေကသင်ကိုမလောက်ခံနိုင်ပါဘူး
သင်ကိုယ်တင်အေဂျင့်မှုနဲ့ဝန်ရံထားဖို့ကလည်းအရေးကြီးပါ strategy by သင် next ပတ်ဝန်း month, ကျင်ကအရာရာကိုတင်ထိန်ချုပ်လို့မရနိုင်ဘူးမဲ့သင်ကဘာစားတယ်ဘယ်သူတွေနဲ့အချိန်ဖြုံးနေဘာကိုအရေးပေးတယ်ဆိုတာကိုတော့ထိန်ချုပ်နိုင်ပါလေအငင်းပွားမှုအပြတ်သဘောမလိုအပ်တဲ့ပြိပက္ခတွေနဲ့မကြာခဏထိတွေ့နေရရင်သင်စိတ်ကအဲ့ဒီအတန်တွေကိုဆုပ်ယူသွားပါလိမ့်မယ်ဒါပေမဲ့သင်ရဲ့ဘဝကိုအေဂျင့်မှုအထိပ္ပယ်ရှိတဲ့စကားပြောဆိုမှုသိစိတ်မှုအခိုက်အတန့်တွေနဲ့ဖြည့်ဆည်းဖို့ရွေးချယ်ခဲ့ရင်အဲ့ဒီအေဂျင့်မှုကသင်ရဲ့သဘာဝဖြစ်လာပါလိမ့်မယ်နောက်တစ်ခုရှိပါသေးတယ်ဘဝကိုဟာသားညင်နဲ့မြင်တတ်ဖို့ပါပဲအရာရာတိုင်းကိုအလွန်မင်းလေးလေးနက်နက်မြင်ဖို့မလိုပါဘူးကျွန်တော်တို့ကိုစိတ်ပြည့်စေတဲ့အရာတွေကကျွန်တော်တို့ကအလွန်မင်းအရေးကြီးတယ်လို့သတ်မှတ်လိုက်လို့ပါဒါပေမဲ့တချို့ပြိပက္ခတွေကိုရည်စရာလို့မြင်တတ်ဖို့ဘာဝင်စရာမလိုတဲ့ပြပွဲတစ်ခုလို့မြင်တတ်သွားတဲ့အခါ if ဘ we ဝမူ implement ပြီး the တော့မှ new ပေါ်ပါ strategy လာပါ by လိမ့် next မယ် month, ဒါ we လက် should တွေ့ဘဝ see a ကိုရှောင်တာမဟုတ်ပါ 20% ဘူး increase. ဒါအသင့်တော့မဟုတ်တဲ့ဝန်တော့ဝန်ဘိုးတွေကိုမသေးဖို့ညှင်းဆန်လိုက်တာပါပဲအချင်းကြာလာတာနဲ့အမျှအပြင်ကတက်ခတ်မှုတွေကတင့်ကိုမတိခိုက်တော့တာကိုသတိထားမိလာပါလိမ့်မယ်ဒါအသင်ကသတိထားပြီးလိလူရှုဖို့ကြိုးစားနေတာကြောင့်မဟုတ်ဘဲနဲ့သူတို့နဲ့သင်ရဲ့ဂျားတွေကဘာဆက်နိုင်မှုမှမရှိတော့တာကြောင့်ဖြစ်ပါတယ်သင်ရဲ့စိတ်ထဲမှာသူတို့အတွက်တုံ့ပြန်စရာဘာမှမကြံတော့ပါဘူးအဲ့ဒီအချိန်မှာသင်ကမတုံလို့တတ်တဲ့စိတ်ကိုရရှိသွားပြီဖြစ်ပါတယ်ဘာကြောင့်လဲဆိုတော့အဆုံးမှာဒါကအငြင်းပွားမှုတွေရှောင်ရှားဖို့ဒါမှမဟုတ်ဝေဖန်မှုတွေလိလူရှုဖို့ဆိုတဲ့အကြောင်းတွေမဟုတ်ဘဲနဲ့ဘာမှမမိကိုပဲဘယ်သူအမြင်ကိုမှမစိုးရင်မင်းနဲ့အေဂျင့်မှုနဲ့နေနိုင်တဲ့ချင်းရဲ့အကြောင်းဖြစ်ပါတယ်သင်ရဲ့အတွင်းစိတ်အေဂျင့်မှုကိုအပြင်ကဘေးရာကမှမပြည့်စည်နိုင်ဘူးဆိုတဲ့အသည့်နဲ့ဒီတိုင်းကိုအစာပြည့်နိုင်ခြင်းအကြောင်းဖြစ်ပါတ We ယ် should see a တခြားလူတွေဘာပြောမလဲ 20% ဘာတွေးမလဲဆိုတာကိုစိုးရိမ်မနေပဲနဲ့ကဘာကြီးကိုဖျက်ဆီးသွားလာမှုပဲဖြစ်ပါလေအဲ့ဒီအခြေအနေကိုရသွားတဲ့အခါတကယ်လို့လက်မှုကအပြင်ကကဘာကိုထိန်းချုပ်ခြင်းမဟုတ်ဘဲနဲ့သင်ရဲ့အတွင်းကဘာကိုကျွမ်းကျင်စွာနဲ့ထိန်းချုပ်နိုင်ခြင်းဆိုတာကိုနားလည်လာပါလိမ့်မယ်ဒါလူတစ်ယောက်ရတဲ့အကြီးမားဆုံးသောအောင်မြင်မှုပါပဲသင်ကအငင်းပွားမှုတိုင်းဝေဖန်မှုတိုင်းစတင်တိုက်ခိုက်မှုတိုင်းကိုတုံ့ပြန်မှုမလိုတော့ဘူးဆိုရင်သင်ရဲ့ဘဝကဘယ်လိုဖြစ်မလဲဆိုတာကိုတွေးကြည့်လိုက်ပါအပြင်ကဘယ်ရာကမှသင်ရဲ့အတွင်းစိတ်တည်ငြိမ်မှုကိုမလောက်ခံနိုင်တော့ဘူးဆိုတဲ့အေဂျင့်မှုကိုသင်တွေးပြီးခံစားကြည့်လိုက်ပါဒါအသင်ကခံစားချက်တွေကိုဖိနှိပ်ထားလို့ဂရုမစိုက်လို့မဟုတ်ဘဲနဲ့သင်ကဘဝကောင်းတဲ့အရာတစ်ခုဖွံ့ဖြိုးလာလို့ပါဒါကသင်ရဲ့အာရုံစိုက်မှုကိုဘယ်နေရာမှာထားရမယ်ဆိုတာကိုထိန်းချုပ်နိုင်မှုပါပဲ We should လူ see များ a စုကအရာအလုံးကိုဒီ 20% တိုင်းပဲတုံ့ပြန်ကြပြီးတော့ဖျက်ဆီးသွားကြပါတယ် thinking. သူတို့ကအရေးမကြီးတဲ့အရာတွေကိုပဲအငင်းပွားတုံ့ပြန်ကြတယ်သူတို့ကသူတို့မှန်ကြောင်တတ်သိပြဖို့ကိုပဲအချိန်ဖြုံးနေကြပါတယ်သူတို့ရဲ့တန်ဖိုးမရှိတဲ့အမြင်တွေကိုကာကွယ်ဖို့ကိုပဲသူတို့ရဲ့ဆွဲရည်တွေကိုဖြုံးနေကြပါတယ်ဒါပေမဲ့ဒီတန်တရားကနေလွတ်မြောက်သွားတဲ့အခါလူနည်းစုသာတွေးကြရတဲ့အေဂျင့်မှုနဲ့တွေးကြရပါလိမ့်မယ်ဒါအခြားသူတွေကိုအခွင့်အရေးယူခွင့်ပေးလိုက်တာမဟုတ်ပါဘူးသင်ရဲ့အတန်တကယ်လိုအပ်တဲ့အချိန်မှာတိတ်ဆိတ်နေတာမဟုတ်ပါဘူးဘာတွေကတကယ်သင်ရဲ့ဆွဲရည်ကိုထိုက်တန်တယ်ဘာတွေကမထိုက်တန်ဘူးဆိုတာကိုသိလိုက်တာပါပဲဘယ်တိုက်ပွဲတွေကတိုက်ဖို့တန်တယ်ဘယ်အမြင်တွေကတုံ့ပြန်မှုမလိုဘူးဆိုတာကိုနားလည်လိုက်တာပါဗုဒ္ဓဘာသာမှာဆင်းရဲတဲ့ဘက်ကကျွန်တော်တို့စီမှာလာဖြစ်တဲ့ဖြစ်ရတွေကနေဖြစ်လာတာမဟုတ်ဘဲနဲ့ဒါတွေကိုကျွန်တော်တို့ကဘယ်လိုတုံ့ပြန်တယ်ဆိုတာကနေဖြစ်တယ်လို့သင်ကြားထားပါတယ် We should see a ဒီနေရာမှာပဲသင်ရဲ့တကယ်ဆွမ်းအားက 20% တည်ရှိနေတာ That's ပါ exactly what I was သင် thinking. ကမလိုအပ်တဲ့ပြိပက္ခတွေထဲမှာမပါဝင်တော့တဲ့အခါသင်ရဲ့စိတ်ခံစားမှုတွေကိုတခြားလူတွေကိုထိန်းချုပ်ခွင့်မပြုတော့တဲ့အချိန်မှာသင်ရဲ့အေဂျင့်မှုအတွက်ဘယ်သူခွင့်ပြုချက်မှမလိုအပ်ဘူးဆိုတာကိုသိလာတဲ့အခါအဲ့ဒီအချိန်မှာသင်ရတကယ်ကိုလွတ်လပ်သွားပါပြီဒါကြောင့်ဒီလေးချင်းမှုကိုသင်ရဲ့နေ့စဉ်ဘဝမှာထည့်သွင်းထားဖို့အတွက်ကျွန်တော်ကတိုက်တွန်းချင်ပါတယ်နောက်တစ်ခါတစုံတစ်ယောက်ကသင်ကိုအငင်းပွားမှုတွေဆွဲသွင်းမှုကြိုးစားတဲ့အခါအချိန်ခဏလောက်ယူလိုက်ပါနောက်တစ်ခါတုံ့ပြန်မှုလိုအပ်တယ်လို့ခံစားရတဲ့အခါကိုမေးပါဒါငါရဲ့အေဂျင့်မှုနဲ့ထိုက်တန်ရဲ့လားအပြေကမဟုတ်ဘူးဆိုရင်လွတ်ချလိုက်ဖို့ရွေးချယ်ပါသင်ရဲ့ကောင်းကျိုးချမ်းသာကိုငါမှန်တယ်ဆိုတဲ့အချိန်တိုစိတ်ကြည်နေမှုတဲ့ပူတန်မှုထားပါရှုပ်ထွေးမှုတဲ့ If we အေဂျင့်မှု implement ကို the ရွေး new ချယ် strategy by next month, ဒီဗီဒီယို we ရဲ့ should ဒီ see အထိ a ရောက်လာပြီဆိုရင် 20% တော့ increase. သင်ရဲ့အတွေးမြင်တွေကိုလည်း That's ချား what ချ I င်ပါ was လေ thinking. သင်ကိုအသိပညာပွင့်သွားစေမယ့်အတွေးခေါ်တွေကိုလည်းဒီ comment ထဲမှာရေးသွားပေးခဲ့ပါ Yeah, he's completely ignoring us. Come on, man. Just a few more minutes, okay. ဗီဒီယိုတွေကပဲဖြစ်ဖြစ်အပြင်ကတီးခဲ့ရတာပဲဖြစ်ဖြစ်အကျိုးရှိစေဖို့အတွက်ဝေမျှပေးခဲ့ပြီပါတခါတည်းမှာအမြင်သေးသေးလေးတစ်ခုပြောင်းလဲခြင်းကအရာအလုံးကိုပြောင်းလဲစေတယ်ပါလေဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲခင်ဗျာ